Hello, မင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့အိမ်မှာပဲလွယ်လွယ်ကူကူလုပ်စားလို့ရတယ်အရင်လေးလွယ်ကူပြီးတော့အရသာရှိရဲ့စပါဂက်တီလုပ်နည်းလေးကိုချက်ပြပေးသွားမှာဖြစ်ပါတယ်ခင်ဗျာ